ဒီမိုကရက်တစ်မြန်မာတပ် DPP ရဲ့စက်တဘာလ16ရက်နေ့ယနေ့ကသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့ရေကြီးမြေပြိုခဲ့တဲ့ရမဲသိန်းမြို့နယ်တပြည်ပင်ကျေးရွာမှာရုပ်အလောင်း30ကျော်တွေ့ရှိခဲ့တဲ့တဲ့။လူမှုကွန်ရက်ပေါ်မှာစစ်ကောင်စီကိုစန့်ကျင်ဝင်ဖွဲ့မှုကြောင့်ဖမ်းဆီးခံရသူ1800နီးပါးရှိလာတဲ့သတင်းနဲ့ဒီပတ်ရောက်ထောက်ထားမဲ့လူငယ်တွေကြားဖြတ်လုပ်ငန်းခွင်နဲ့ဝင်ရောက်နေကြတဲ့သတင်းတွေကိုနားဆင်ရမှာဖြစ်ပါတယ်။မန္တလေးတိုင်းရမဲသိန်းမြို့နယ်ကရေကြီးမြေပြိုမှုတန်ခံခဲ့ရတဲ့တပြေပင်ကျေးရွာကနေစက်တင်ဘာလ15ရက်နေ့အထိရုပ်အလောင်း30ကျော်တွေ့ရှိထားပြီးရွာခံအများပြားပျောက်ဆုံးနေတယ်လို့သိရပါဗျ။စက်တင်ဘာလ17ရက်နေ့နဲ့20ရက်နေ့တို့မှာမိုးသီးထန်စွာရွာသွန်းခဲ့တာကြောင့်ရမဲသိန်းမြို့နယ်ထဲကကျေးရွာများပြားတောင်ကျချောင်းရီတိုက်စားသွားပြီးတပြေပင်ကျေးရွာပါဝင်တောင်ပေါ်ကျေးရွာတွေဖြစ်ကြတဲ့အရှိပင်ကျေးရွာငါတဲစုကြီးရွာဝါဖြူတောင်အထက်ကြီးရွာဝါဖြူတောင်အောက်ကြီးရွာချောင်းဖျားကြီးရွာကျွတ်တော်ကြီးရွာနဲ့ကန်တာအီးကြီးရွာတွေဟာတောင်ကြီးချောင်းရွာလုံးကျွတ်မြေဖုံးလွန်းသွားကမြောင်းနှမြုပ်သွားခဲ့တာဖြစ်တယ်လို့ဆိုရတယ်။စစ်ကောင်စီပြောခွင့်ရသူဝကျုံစောမင်းထုံကတော့ရေကြီးမှုကြောင့်ရမဲသိမ်းမှာတည်ဆုံးသူရှိဦးရှိပြီးနိုင်ငံတော်မှာ113ရှိတယ်လို့ပြောဆိုထားပါတယ်ရှင်။အနာတိတ်သုံးနှစ်ကျော်ကာလအတွင်းအင်တာနက်လူမှုကွန်ရက်တွေပေါ်မှာစစ်ကောင်စီကိုဆန့်ကျင်ဝင်ဖက်ပြီးလူလူလှုပ်ရှားမှုတွေနဲ့တော်လှန်ရေးအဖွဲ့အစည်းတွေကိုထောက်ခံအားပေးတဲ့ရေးသားမှုတွေပြောဆိုဆက်သွယ်မှုတွေကြောင့်ဖမ်းဆီးခံရသူအရေအတွက်1800နီးပါးရှိလာတယ်လို့ Data for မြန်မာအဖွဲ့ကပြောပါတယ်။ဒါဟာပြင်းမြအဖြစ် online အသုံးပြုသူ54ဦးလောက်လစဉ်ဖမ်းဆီးခံရကပြီးခဲ့တဲ့ဇွန်လတစ်လထဲမှာပဲနိုင်ငံတော်ဝန်မြို့နယ်24မြို့နယ်ကဖမ်းဆီးခံရသူ33ဦးရှိခဲ့တယ်လို့ဆိုပါတယ်။အခု2024ခုနှစ်အတွင်းမှာတင်ဖမ်းဆီးခံရသူရေအတွက်ကတော့200ဦးရှိခဲ့ပြီး3နှစ်ကျော်ကာလအတွင်းဖမ်းဆီးခံရသူစုစုပေါင်း36ရာခိုင်နှုန်းကတော့အမျိုးသမီးတွေဖြစ်တယ်လို့လည်းဆိုပါတယ်။ဒီကနေ့2022ခုနှစ်ထဲမှာလူမှုကွန်ရက်ပေါ်စစ်ကောင်စီကိုစန့်ကျင်ဝင်ဖန်မှုတွေကြောင့်ဖမ်းဆီးခံရသူ884ဦး2023ခုနှစ်မှာ615ဦးရှိခဲ့တာမို့အခုနောက်ပိုင်းမှာတော့2022ခုနှစ်နဲ့ရှင်ရင်လအလိုက်ဖမ်းဆီးခံရတဲ့အရေအတွက်ဟာတဖြည်းဖြည်းနဲ့လျော့ကျလာတာကိုတွေ့ရပါတယ်ဖမ်းဆီးခံရသူတွေထက်ကအများစုဟာရန်ကုန်တိုင်းနဲ့မန္တလေးတိုင်းကဖြစ်ကြပြီး Facebook ပေါ်မှာပြောဆိုရေးသားမှုတွေကြောင့်အများဆုံးဖမ်းဆီးခံရတာလို့ဆိုပါတယ်ရှင်ကရှင်ပြည်နယ်ဖားကတ်မြို့စိုင်းတောင်ရွာမှာတိုက်ပွဲဖြစ်ပွားနေတာ10ရက်လောက်ရှိလာပြီဖြစ်ပြီးဆက်လက်တိုက်ပွဲပြင်းထန်နေဆဲဖြစ်တယ်လို့ဒေသခံတွေကလည်းသိရပါဗျ။စက်တမလ6ရက်နေ့ညကစိုင်းတောင်ရွာတဲ့ကိုစစ်ကောင်စီတပ်တွေကလက်ကီမန်းဟိုတယ်က KIA KPDF ရှိနေတယ်ဆိုပြီးစစ်ကြောင်းထိုးဝင်ရောက်ပြည်ထောင်နောက်တိုက်ပွဲတွေဖြစ်ပွားခဲ့တာပါ။ KIA KPDF ပူးပေါင်းတပ်တွေကစိုင်းတောင်ရဲစခန်းကိုစက်တမလ10ရက်နေ့ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီကလေကြောင်းကနေလာရောက်ပုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်တွေကလက်ကီမန်ဟိုတယ်မှာတပ်ဆွဲနေရာယူထားပြီးတိုက်ပွဲပြင်းထန်နေစေဖြစ်တယ်လို့ဒေသခံတွေကပြောပါရယ်လက်ရှိကောက်ခံထားတဲ့စီးရဲအရာတိုက်ပွဲဖြစ်ပွားတဲ့ဆယ်ရက်တာအတွင်းရက်သားပြည်သူတွေထိခိုက်မှု30ထက်မနည်းရှိနေပြီးထိခိုက်ဒဏ်ရာရှိသူလည်းရှိနေပါတယ်ဒါအပြင်ဟာကံမြို့ပြည်ဟာကောင်းကလက်နေကြီးတွေပြစ်ကူတာကြောင့်ရက်သားပြည်သူတွေထိခိုက်ပျက်စီးနေပြီးအင်ဂျီ150ထက်မနည်းမီးလောင်ပျက်စီးသွားခဲ့တယ်လို့ဒေသခံတို့ကပြောပြပါရယ်စိုင်းတောင်အဝင်အထွက်ကိုတော့ KIA KPDF တပ်ဖွဲ့တွေကပိတ်ဆို့ထားပြီးနှစ်ဖက်တိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်ရှင်။နာမည်2025ခုနှစ်ဘန်လာနှစ်အတွင်းကမ္ဘာမှာတရားမဝင်မူရင်းစေဝါတည်ယူပို့ဆောင်ထုတ်လုပ်မှုအများဆုံးဖြစ်နိုင်ခြေရှိတဲ့နိုင်ငံစည်းရင်းကို American တမရအင်ဖြူရောကထုတ်ပြန်ရမှာမြန်မာနိုင်ငံလည်းပါဝင်နေပါတယ်။ဒီထုတ်ပြန်ချက်ကိုတော့ American ဖွဲ့စည်းပုံအခြေခံဥပဒေကတမရကိုအနှင်းထားတဲ့လုပ်ပန်ခွင့်အနာရ American တမရဂျိုးဘိုင်ဒန်ကစက်တဘာလ15ရက်နေ့မှာ Infuro website ကနေထုတ်ပြန်လိုက်တာပါ2003ခုနှစ်ဘဏ္ဍာနှစ်ကရေးဆွဲခဲ့တဲ့ပြည်ပနိုင်ငံများနဲ့ဆက်ဆံရေးလုပ်ပိုင်ခွင့်အဥပဒေမှာပါရှိတဲ့ဆောင်ရွက်ချက်တွေနဲ့အပြည်ပြည်ဆိုင်ရာမူရင်းစေဝါတိုက်ဖျက်ရေးသဘောတူညီစာချုပ်တွေမှာပါရှိတဲ့တာဝန်ဝတ္တရားတွေကိုပြည်ခရက်12လအတွင်းလိုက်နာဆောင်ရွက်ဖို့ပြက်ကွက်ခဲ့တယ်လို့သမရဂျိုးဘိုင်ဒန်ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်2025ခုနှစ်စည်းနှစ်ထဲမှာတော့အာဖဂန်နစ္စတန်ဘာဟားမားဖိလစ်ဘိုလီးဗီးယားမြန်မာတရုတ်ကမ္ဘောဒီးယားCosta Rica, Dominican, Ecuador, El Salvador, Guatemala, Haiti, Honduras, India, Jamaica, Laos, Mexico, Nicaragua, Pakistan, Panama, Peru, Venezuela, စတဲ့နိုင်ငံတွေပါဝင်ပါတယ်ရှင်။စစ်မှုတွေဥပဒေကြောင့်ထွက်ပြေးတိမ်းရှောင်ခဲ့ရတဲ့လူငယ်တွေဟာပြပမှာအထောက်အထားမရှိတာအလောက်ကံမရှိတာတွေကြောင့်ထိုင်းမြန်မာနယ်စပ်ကကြားဖြတ်လုပ်ငန်းတွေထဲရောက်လာတယ်လို့နှိစက်သူတွေကလည်းသိရပါတယ်။
ကြားဖြတ်လို့ခေါ်တဲ့တရုတ်အွန်လိုင်းငွေလိမ်စင်တာတွေကိုရွှေကုတ်ကူမြင့်တက်ကနေ2024ခုနှစ်အောက်တိုဘာလမှာနောက်ဆုံးထားထွက်ခွာသွားကြဖို့နဲ့ကြားဆောက်တက်ပြီးကြက်ကမီလာတွင်သတိပေးထုတ်ပြန်ထားပေမယ့်ရွှေကုတ်ကူမှာအခုထိအွန်လိုင်းငွေလိမ်စင်တာတွေလည်းပန်နေစေဖြစ်ပါတယ်အထူးဖြစ်ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြောက်ရီမြို့ရွှေကုတ်ကူမြို့တဲ့စီမံကိန်းမှာရှိတဲ့ကြားဖြတ်ငွေလိမ်ငိုင်းတွေဟာမြောက်ရီမြို့ရဲ့အပါအဝင်ကြောက်ခတ် DGB ထိန်းချုပ်နယ်မြေနဲ့ရွှေသတိကန်ဒေသလာအိုကမ္ဘောဒီးယားနယ်စပ်တို့မှာတိုးချဲ့လုပ်ခဲ့နေကြတာဖြစ်ပါတယ်စစ်ကောင်းဆောင်ဗိုလ်ချုပ်ဦးကြီးမြောက်လိုင်က2024ခုနှစ်ဖေဖော်ဝါရီလမှာအသက်ပြင်သွင်းခဲ့တဲ့ပြည်သူစစ်မှုတန်းဥပဒေကြောင့်နယ်စပ်ဒေသကနေထွက်ပြေးတိမ်းရှောင်ခဲ့တဲ့လူငယ်တွေဟာဒီဘက်မှာအထောက်အထားမရှိတာအလောက်ကံရှိတာတွေကြောင့်ကြားဖြတ်လုပ်ငန်းခွင်တွေကိုရောက်လာကြတယ်လို့အဲ့ဒီလုပ်ငန်းနဲ့နှိစက်သူတွေကလည်းသိရပါရဲ့ရှင်